ဟင်းနေရာစီများလိုက်တာအသေးထိလိမ့်မယ်။မင်းပုံမှန်စားနေအစားတောက်တွေထဲမှာစိုးစိုးလေးပါတော့အသေးကိုထိနေတာပဲ။မင်း liver မတောက်ထားဘူးလား။ liver ကပါလေ။တဘာဝဆေးဘက်ဝင်ပေးရှင်မျိုးနဲ့ထုတ်လုပ်ထားတဲ့ liver အသေးအားစိတ်ကိုနေ့စဉ်တောက်သုံးခြင်းဖြင့်အသေးစွမ်းဆောင်မှုအားကိုကောင်းမွန်စေပါရစေ။အသေးအတွက်မစိုးရင်ပါနဲ့ liver အသေးအားစိတ် Seafarm Caring for Wellbeing ဒီပေးစားများကိုကွယ်တော်ရင်းပြောမယ်ဖြစ်ပေါ်လွယ်တဲ့ဒီအန်ရဲ့ကြည့်ရှုလို့ရတဲ့ခင်ရဲ့ရင်ရွယ်အသေးလေးကိုကာဝယ်ကြမယ်ဒီပေးစကားများကိုကွယ်တော်ရပြောမယ်ကူးဆက်ဖြစ်ပေါ်လွယ်တဲ့ဒီအန်ရဲ့ကြည့်ရှုလို့ရတဲ့ခင်ရဲ့ရင်ရွယ်အသေးလေးကိုကာဝယ်ကြမယ်မိုးရွာမိုးရွာချုံမဲမိမိလာရင်လို့ဆိုမေးဟေးဘယ်နာဘယ်နာမိုးရွာဘယ်နာမိုးရွာနေမင်းတို့အဲ့ဒါပဲဟိုចောင်းစားတက်မယ်ဆိုပြီးတော့ဒါကြီးကတို့အဆောင်လို့သဘောထားလိုက်ဟိုအဆောင်ဒါအဆောင်လေးចောင်းသားဆောင်လေးဟိုပထမနေ့ចောင်းသားဆောင်ဒါပထမနေ့ចောင်းသားဆောင်လို့မင်းတို့မြင်လားမမြင်ဘာမိကောင်းဖခင်သားသမီးဆိုမြင်နေចောင်းသားဆောင်ဟုတ်ပါပါចောင်းသားဆောင်ကြီးဟာပြောင်းလဲတည်းရမြင်လဲမင်းတို့ဇင်မော်တက်လာတာနဲ့ဘာတွေလုပ်နေကြတာအော်မင်းတချင်းဆိုတာလေတချင်းဆိုပြီးတော့ကပါလေကပါဆိုတာဟုတ်တယ်ဘယ်အကြောင်းကိုဆိုတာလဲအဲတို့အသေးလေးကိုကာကွယ်ကြမယ်ဆိုတော့အသေးလေးတွေကိုကာကွယ်ပါနိုင်ငံတကာနဲ့ရင်မောင်တမ်းကြီးကြည့်လိုက်စမ်းပါမျက်လုံးတွေကိုမင်းတို့ပိတ်မထားနဲ့မျက်လုံးတွေကိုပိတ်မထားနဲ့နိုင်ငံတကာနဲ့ရင်မောင်တမ်းကြည့်လိုက်တို့ဝက်စတန်မှာဆိုရင်ဟာဝက်စတန်ဝက်စတန်ကိုစလုံးပေါင်းကြည့် WATCA ရှိရရှိရ Western Western မပေါင်းတာလို့ကမင်းတို့ပြောတော့ Western တချင်းဆိုတယ်ဆိုတာလေမင်းတယောက်တစ်ပေါက်ရှောက်ဆုံနေလို့မရဘူးလေဘယ်လိုဆိုရမှာမသိဘူးအဲမင်းတို့အခုနဆိုတဲ့အဲ့အသေးတချင်းလေးအသေးလေးကကွေမယ်ဆိုတဲ့တချင်းလေးအဲ့ဒါကျတော့မင်းဟို Western မှာဆိုလို့ရှိရင် music တွေမထည့်တော့ဟာအဲ့ဒါကြဘယ်လိုလဲဘဇက်နဲ့ melody လောက်တာဗျာဟာဘဇက်နဲ့ melody လောက်တာဟုတ်တယ်အဲ့ဒါဘယ်လိုခေါ်တော့အဲ့ဒါကိုဘယ်လိုခေါ်လဲဆိုတော့မင်းမသိမချင်းမတာ beatbox လို့ခေါ်တယ် beatbox ဟာ beatbox လဲစလုံးပေါင်းကြည့်တာ WATCH beatbox က WAT ဖြစ်မလားမသိဘူးဘာဆိုလို့ W ပဲငါသိတာကိုကွာမင်းရတယ် W ကနေပဲစား beatbox ဆိုတော့တကယ်ချင်းမင်းကအဲတာဥဟမ်ငါ့ကိုတစ်ခုလောက်ကူညီပေးဘာလောက်ကမလဲမင်းကဘဇက်နဲ့ melody လောက်ကမယ်ဟုတ်ငါဘဇက်နဲ့ melody လို့ဘာမလို့ချင်ပါဘူးမင်းလဲဟုတ်လေ melody လေးဟွလောက်ချင်ဟာတို့ကတို့ beatbox တွေလောက်ရမှာပေါ့ beatbox တွေလောက်ကမင်းမင်းတို့ကအဲ့ဒါတွေကိုဘဇက်နဲ့ဘဇက်နဲ့တီလုံးတီငါအဲ့ဒီအသေးအကြောင်းဘဇက်နဲ့သချင်းဆိုအဲမင်းဆိုငါတို့ကတီဟဟုတ်တယ်ဟုတ်ပြီအဲ့ဒါကြတော့မင်း mic ကို mic ကိုမင်းတီလိုကိုင်လိုက်အာဇာနီလိုကိုင်လိုက်ငါမနှောလိုပဲကိုင်မှာအာဇာနီလိုကိုင်မှာမနှောလိုပဲကိုင်မှာအာဇာနီလိုကိုင်မှာလို့ငါ့ကိုမချုပ်ချယ်နဲ့ငါမနှောလိုပဲကိုင်မှာလို့ပြောနေတယ်မချုပ်ချယ်ဘူးကမင်းကိုင်ချင်းလိုကိုင်မင်းကမိုက်ကိုပဇာနာမှာတိလိုက်တိလိုက်ပြီတိပါလို့ရှိရင်ဘယ်လိုလုပ်ရမလဲဆိုတော့ကိုရဲမဲဟန်ကပေးစရာအခုကျွန်တော်ဘီတင်းလေးလုပ်ပေး1 2 3 go ဟုတ်ပြီမလုပ်ပါနဲ့ဟာမင်းသူတိတာမဟုတ်လို့လားဟုတ်တယ်ဟုတ်ရသားနဲ့ဘာလို့ဟုတ်ရတော့သူငါ့ကိုကားပါမှာတော့တောက်လျှောက်အနိုင်ကျင့်လာတာအခုဟုတ်တယ်အဲ့ဒါလေးလုပ်ပေး1 2 3 go okay ဟိုတကယ်ကြီးမင်းအကြမ်းမိုက်ကိုဒီလိုလေးကင်ခိုင်ပြီးတော့ဘယ်လိုလုပ်ရမလဲဆိုတော့မင်းချက်အဲ့အဲ့လေးလုပ်ပေးဒီဆောက်ပါးစားကဘယ်လိုလုပ်ထားမှာတော့ဟာလမ်းမှာတလန်းလုံးလာတော့မင်းဒါလေးလုပ်ရမယ်ပြောပါလားကြိုးပြီးတော့မဟုတ်ဘူးလေသချင်းဆိုတယ်ဆိုတာမင်းကလေအမြင်နဲ့အကြတဲ့ဒါတခါလေးလုပ်ကမလေးမလေးချက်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 အဲ့အဲ့လေးလုပ်ပေးပညာဆန်းတာဟာကိုယ်ကလည်းခက်လူငယ်ပဲရတယ်ခက်လူငယ်ပဲလုပ်လေရတယ်ရလားငါလည်းလုပ်တတ်သလောက်လုပ်မယ်ပြန်လုပ်ပြကြည့်ရမယ်ခေါမနော်ပြန်လုပ်ချက်ချက်ရရနော်ရပြီစမယ်1 2တတိယလေဘူဒီပတ်ကြည့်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 အဲ့ဒီဘူဒီဘက်ကမင်းစားလိုက်ဘူကြီးခက်ကြည့်ပါတော့မဘူဒီဘက်ငါဘူဒီဘက်ကြည့်မှလို့ဘယ်နဲ့ဘူဒီဘက်ကမှဘူကြီးခက်ကြည့်ဘူကြီးခက်ကြည့်ဆောင်းနော်1 2 3 4လုံးနေတော့ငါတချင်းကိုဘယ်ပါဇက်နဲ့သွားဦးရမလဲ။ဟာငါလည်းကိုယ်ကမဆက်လို့တာဒီလောက်ပဲရောက်။မင်းကလည်းနှခါလောက်ပြနေတာမင်းကမသိဘူးလား။ဘူးတော့လည်းငါတော့ဒီနားမှာရက်နေနေသိတယ်မင်းကိုတင်လိုက်တာ။လောက်ကြည့်တယ်။ငါပြောပြမယ်ဒီမှာ။ဘူးကြီးခွက်ကြီးဘူးကြီးခွက်ကြီးဘူးကြီးခွက်ကြီးဘူးကြီးဘူးကြီးခွက်ကြီးနဲ့ခင်ဗျာသွားတောင်း။သွားဆံပြားသေးမှသွားတောင်းသွား။ဘူးကြီးခက်ကြီးဆက်မလား။မင်း1 1 2 3ရအောင်လောက်ကြည့်မယ်။1 2 3 4ဆိုရင်မင်းတန်းဝင်လိုက်တော့။1 2 3 4ဆိုငါဝင်ရမယ်နော်။ဟုတ်တယ်နော်။ဆက်မလား။1 2 3 lay ။မဟုတ်လေ။1 2 3 lay ready ပဲလေအဖုံးလေ
1 2 3 lay ready ပဲလို့မင်းဝင်လိုက်တော့လေကွာ1 2 3 lay မင်းပြောတော့1 2 3 4ဆိုငါဘယ်လိုပြောလိုက်1 2 3 lay တဲ့အဲ့ဒါငါမားတာ1 2 3 4ဆက်မယ်တိတိကျကျ1 2 3 go โอ้အဲ့ဒါလေးဟိုနားမှာသွားကျင်နေသွားဟောအဲ့ဒါလေးသွားကျင်နေမရတော့တော့လောက်ကျင်နေတော့ကွာလက်ရောက်ကျင်ကိုကန်နူလာဟာအကူလာအကူလာဘူးချီခွတ်ချီနေလုံးလိမ့်မယ်ဘာလို့လဲခမရအနုပညာသမားသူ့ထက်တာတယ်လေဟုတ်တယ်လေသူ့ထက်တာတယ်လေအော်သူ့ထက်တာတဲ့သူ့ထက်ကောင်းတဲ့ performance အော်ဟုတ်ပြီဟုတ်ကနော်ဟုတ်ပြီဟုတ်ပြီအခုကျတော့မကြနှကောင်းတစ်ဖက်ပိတ်လိုက်ဒီဘက်လမ်းနဲ့တစ်ဖက်ပိတ်လိုက်နှကောင်းတစ်ဖက်ပိတ်လိုက်မယ်ဟုတ်ပြီပိတ်လိုက်ပြီတော့ဒီဘက်ကထွက်နေတဲ့နှကောင်းလေးကိုဒီမှာလက်ညှိုးနဲ့တောက်ပြီးတော့အကူကဘာလုပ်ကမလဲ1 2 3 4 print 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 အဲ့ဒါလေးလုပ်ပြီအသေးချောင်းတစ်ချင်းဆိုတကယ်လို့ငါဒီနှကောင်းကိုဒီလိုပိတ်လိုက်ကောဟမ်ဒီလိုလှုပ်လိုက်လို့ print လှုပ်လိုက်လို့ဒီကနှစ်ချီးတွေကဒီထက်ကိုပြုတ်ကြရင်ဆက်เสียငါ့ကိုကိုမကိုစားစားလိုက်မကြအောင်လှုပ်လေဗျာစားမယ်ကြီးလေကွာစားမယ်နော်ရမယ် 1 2 3 go ပလုံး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 ခင်ဗျာမပောက်တဲ့အကြောင်းလေးလာမပြောနဲ့ဘာပလုံးလဲ print ပါဗျာဩမိုးရွာလို့ငါစီးွားလို့ print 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 စားနော် 1 2 3 go print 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 ဘာမလဲဗျာ print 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 ไม่ได้ print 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 โอ้ฮะฮะงั้นน่ะจี้ดิไม่งานတော့อูฮะครับเนี่ยไม่ได้ด่าดิซ้าเปลี่ยนมีนะทีเนี่ยฮะงาบาดิซ้ามีบาเลยจี้ดิชีสดิอะไรเล่จิ๋นดิยีเล่ล่ะบูจิคัจจิ print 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 บูจิคัจจิ print โมโมยีเล่ยีเล่โมโมวะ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 ดาวะดายีเล่อภเฝอแท้มาอัตเล่เล่โหอเหงซงเนาะยะเล่อ่ะเล่အရှိဆုံးလို့ပြောတာပဲအညီလေးကဟိုအသားရည်လေးလှလာအဆိုးတွေပါရရအဆိုးတွေပါရရပေါ့ကျွန်တော်ပိုင်တယ်သူများလည်းဘူးကြီးခွက်ကြီးတွေပါကျွန်တော်လောက်အောင်မလားဆိုရတယ်မလားဆိုရတယ်လေအော်ကြီးဟင်လေလေလေဟင်မဟုတ်လေကွာဟင်ခုနတော့ဟင်ကောင်းပါလိအကောရလာအကရရောအကရလားအကရရဲဇင်ရောင်တော်လက်ပြလေဇင်ရောင်တော်လက်ဇင်ရောင်လက်ပြလေအဲ့ဒါလေအကိုဘလို့ကြည့်လေလို့ပြီးဘလို့ကြည့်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 ဟိုးဒီမှာဒီမှာစာအဲ့ဒါစာစာပြန်ကဘလို့ကြည့်ဘလို့ကြည့်ဘလို့ကြည့်ဟိုမှာချက်ဟိုချက်စာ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 ဘလို့ကြည့်ဘလို့ကြည့်အဲအဲ့စကားပုံတော့ရှိသေးတယ်ဘာစကားပုံနော်အယူပုံမြောက်ချီးကြောက်ကောက်စာအတန်လေးရတယ်အတချင်းနေလဲဆိုတာလည်းအရင်ကောင်းတယ်အတန်လေးကိုလည်းသဘောကျတယ်ဆိုတော့ညီလေးကဘာလို့ရမလဲဆိုတော့တော်သလင်းလမှာခွေးဒီအဲခွေးမလေးရဲ့အိမ်ရှိမှာခွေးဒီကနေပြီးတော့အဲ့ဒီခွေးမလေးကိုလှမ်းပြီးကျူတဲ့အတန်လေးနဲ့အကိုဟောင်ပြဟောရသူများရဲ့ကျတော့ပရင်ပရင်ဘူးကြီးကျွန်တော်ကျတော့ဘယ်လိုဖြစ်လို့ခွေးဖြစ်တော့မဟုတ်ဘူးမင်းဘီးစပေါ့မှာခွေးတန်လေးကြောင်းတန်လေးပါတယ်ဩခွေးတန်လေးကြောင်းတန်လေးပါလို့ဟုတ်တယ်ဟောအဲ့ဆိုလောက်ကမှာလောက်ကမှာဒါပေမဲ့ကျွန်တော်မလုပ်တော့ဘူးအရှိအလုပ်ပြအရင်လုပ်ပြလုပ်ပြအကိုတော်လိုက်မယ်1 2 3 4 wow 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 အဲ့ဒါလေးလို့နောက်တစ်ခေါက်လားအကိုတက်ခါလားဝေါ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 အေးဝေါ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 နောက်တစ်ခေါက်လားကျွန်တော်ကိုင်းဆောင်းလိုက်တော့မယ်တိတ်မမှတ်မိလို့ကိုင်းလုံးဟောင်းတော့တိုင်မင်လိုက်မင်းနေတယ်1 2 3 4ဝေါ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 အဲ့ဒါလေးလို့မမေကခိုင်းနေတယ်မဟုတ်ဆိုခိုင်းနေတယ်လို့ခိုးဆိုကမောတယ်အဲ့ဒါဟုတ်သားခွေးကြီးလို့လားခွေးမလို့လားခွေးချောက်လို့ဟေးခွေးချောက်လို့ဟေးစားနော် 1 2 3 4 hey hey oh ya bi ya bi ကျွန်တော်တို့ကအသေးအကြောင်းတချင်းဆိုတဲ့နေရာမှာအသေးအကြောင်းနဲ့ပတ်ရပြီမလားတော်ပါပြီဆိုပါမယ်အသေးအကြောင်းကိုကျွန်တော်တချင်းစားပြီးတော့ဆိုပါတော့မယ်အဲ့တော့ကျွန်တော်တကယ်ကြီးနေတာဦးကန်ထူးအရှိကြီး၃ယောက်လာပါတချင်းဆိုမယ်စားမယ်အကောင်လုံးဆုံးပြီဆိုရင် 1 2 3 run နဲ့ဆက်မယ် ready 1 2တတိယငါမိုက်ကဒီမှာငါမိုက်မင်းယူသွားတဲ့ကိစ္စကွာပဲကွာမင်းတို့နှစ်ယောက်မင်းတို့နှစ်ယောက်အရင်လို့ဟောငါတို့နှစ်ယောက်အရင်လို့ပါမယ်ဟုတ်ပြီတန်ဖိုးလေး 1 2 3 go simply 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 ဟာဟေးလူမာနေတယ်မာနေတယ်ငါငါပါခမရပြင်ကျွန်တော်ကဘူဂျီခက်ကြီးလေဟောအဲ့ဒါကိုငါကဘာလို့ပြောလိုက်တာခမရဘူဂျီခက်ကြီးလေအော်ဟိုနေ
ငါမုံမေ့သွားတာအမေကောင်းလားမေ့မေ့သွားတာမလေးမင်းငါ့ကိုသတိပေးပါလားနေတော့ကလည်းမလေးနောက်တစ်ခါဆိုရင်သတိပေးပါဗောအန်ဂျော်ကြီးရဲ့ငါကြတော့မင်းကအန်ဂျော်နဲ့ထူတယ်ဒီဘက်ကလာခုနေရနဲ့ခုပရင်ပရင်ပရင်ဆောင်းလားဘူးကြီးကတ်1 2 3 go ပရင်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 ဟေးပရင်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 ဒီ1 2 3 go မောင်မင်းဆိုးရမှာလေကွာဆိုးရမှာလားမင်းဆိုးရမှာကားမှာမဟုတ်ဘူးဘာနဲ့ဆိုးမှာမသိလို့ကားမင်းဆိုးမိုင်းနဲ့ဆိုးမိုင်းနဲ့ဆိုးမိုင်းနဲ့ဆိုးတံမိုးလေးခေါ်ပေးမယ်မိုင်းနဲ့ဆိုးအော်မိုင်းနဲ့ဆိုးအောင်ဆက်နော်အကောင်လုံးတပြိုင်တည်းသွားလိုက်တော့အဲတပြိုင်လေးသွားဒီဘက်ကသေတော့မယ်ဆိုးတော့မယ်မြင်မြင်လို့မင်းကဒီရပ်ရပ်အဲအသေးကြောင့်အသေးကာကွယ်ဖို့တချင်းကိုကျွန်တော်ကဆိုးမယ်အဲဘယ်ကျွန်တော်ကဟိုးဆိုရင်ခင်ဗျားတို့ကစတော့လိုက်တော့ဟုတ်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 ပြီဟုတ်ပြီဟုတ်လားဟုတ်ပြီဟိုးဆိုရင်စတော့ဟုတ်ပြီ1 2 3 go ဒီနေ့ကျွန်တော်တို့31ရက်နေ့ကမ္ဘာတဲရောင်တဝါကျွန်တော်ဒီပိုးပေါ့နော်အဲ့ဒီပိုးမင်းအတုဘဒီလာတဲ့ရောချပြေအောင်မလားမသာရဲ့ဟမ်ဒီမသေးတော့မယ်မင်းကဆိုလေမဟုတ်လေငါမှားသွားမှဆိုလို့လေစောကြီးကတခါတည်းမေးထားပါစောကြီးပြေကမေးထားပါလားကျွန်တော်ဆိုမယ်ဆိုပြီးတော့ခင်ဗျားတို့ရက်လိုက်တော့ဆောင်းနော် 1 2 3 go 31ရက်နေ့အ31ရက်နေ့အဲရောင်တဝါ The people see po အာလိုအာလိုဒီနေ့ကြရပရိသတ်တွေဘယကင်းမို့ကုသယောဂကာကွယ်ဖို့အတွက်ကျွန်တော်တို့ဖွဲ့ကလှုပ်ဆော်ပြောမယ်အာလိုပြောနေကြတယ်ဘုံလူကျော်တို့အာရပါရပြောပြောရွှေရွှေကြီးကြီးမမအိုးကြကြအာလိုကျော်ရွှေနေတဲ့ဒီဖွဲ့ကြီးကိုအာရပါရပြောပြကြမယ်ဟိုး31ရက်နေ့31ရက်နေ့31ရက်နေ့ဟာကမအသေးရောသွားကားကရင်နေမှာမောင်လူကျော်တို့အာရပါရပြောပြကြပရိသတ်တွေကြီးမောပြီးတော့အသေးလေးကိုကာကွယ်ကြအလုံးပြုံးလို့ပြောလို့ရည်လို့မောလို့ပြုံးလို့ပြောလို့အလုံးပြောနေကြတယ်ပရိသတ်တွေလည်းဘာပဲကင်းမဲ့ဟိုးအာတော်တော်ပေးလာလေ31ရက်နေ့ပေးလာမင်းကြတော့31ရက်နေ့ကဘာများငါတို့ကြဘူးကြီးခက်ကြီးပဲသေခြင်းဆိုသေကုန်ပါဗောသေကုန်ပါဗောဘာဖြစ်လဲမင်းဆိုတာဘာဖြစ်31ရက်နေ့တဲယောဂဟာလားဘာဖြစ်လဲငါတို့ကဟိုနောက်မှာဒီမှာညှက်ချီးတစ်ပိတ်သားလောက်ထွက်နေပြီထွက်လို့မလုံးနဲ့အဲ့လိုမလုံးနဲ့ထွက်နေပြီကျောင်းကိုလင်းလောက်အာလင်းနစ်တိတိတက်ရမှာဟုတ်တယ်နော်ညီကိုတွေချစ်ချစ်ခင်ခင်နေရမယ်ချစ်ချစ်ရောက်တပေါက်မလုံးနဲ့ကိုကပုံမကြတာလေမနေ့ဆော့ဆော့စီးစီးဗျာအေးဟိုရောက်ခါစားပဲရှိသေးတယ်လာပြီးတော့ ყ ွိုင်းရှာနေဟာငါကကူကမှကားစီးလာတာဆိုတော့ငါမျက်နှာမသိရသေးဘူးမျက်နှာသိမှရမယ်ဩအခုချိန်နေတော့မျက်နှာမသိရသေးဘူးC-Firm, caring for well-being.